မျိုးသားပညာရေးဥပဒေကိုပြင်ဆင်နိုင်ရေးကန့်ကွက်တဲ့ပိတ်မောက်လို့တရားဝင်အကျဉ်းထောင်မှာဖန်စီထိန်းသိမ်းခံထားရတဲ့ចောင်းသားတွေနဲ့ဝန်ရံပြည်သူတွေထက်က80ရာခိုင်နှုန်းဟာအចမ်းဖက်ဖြိုခွဲမှုမှာရိုက်နှက်ခံရပြီးတော့ရိုက်နှက်ခံခဲ့ရသူတွေထက်က84ရာခိုင်နှုန်းဟာဈေးကူတမှုခံယူခွင့်မရကြဘူးလို့ဒီကနေ့ထုတ်ပြန်လိုက်တဲ့လက်ပံအចမ်းဖက်ဖြိုခွဲမှုမှာပါဝင်ခဲ့ပြီးဖန်စီထိန်းသိမ်းခံထားရသူတွေရဲ့ဈေးကူတခွင့်အကျပ်အတည်းဆိုင်ရာစစ်သားမှဖော်ပြထားပါတယ်အမျိုးသားပညာရေးဥပဒေကိုပြင်ဆင်ပေးဖို့မန္တလေးကနေရန်ကုန်အထိခြိတက်တပိတ်မောက်ခဲ့ကြတဲ့ចောင်းသားတွေနဲ့ဝန်ရံပြည်သူ53ဦးတာယာဝတီအချင်းထောင်မှာဖမ်းဆီးထိန်းသိမ်းခံရပြီးတရားရင်ဆိုင်နေရတာ10လရှိပါပြီ။ဖမ်းဆီးထိန်းသိမ်းခံရသူတွေအနေနဲ့လုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုမရကြပဲအခြေအနေအင်မတန်ဆိုးမတာစေကူတမှုခံယူခွင့်ရတဲ့အခြေအနေဖြစ်တယ်လို့ဘကတာမြအဖွဲ့ချုပ်ရဲ့ပြောရေးဆိုခွင့်ရှိသူကိုအောင်နေပိုင်းကဒီကနေ့ January 25ရက်နေ့ရန်ကုန်မြို့မှာလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းပြောသွားပါတယ်။ဒီမိုကရေစီပညာရေးပင်မတပိတ်စစ်ကြောင်းလက်ပံမျိုးမှာအကြမ်းဖက်ဖြိုခွင်းခံရပြီးဖန်စီထိန်းသိမ်းခံရတဲ့အကြောင်းသားနဲ့ဝန်ရံပြည်သူတွေရဲ့ဆေးကုသခွင့်အကျပ်အတည်းစစ်တမ်းနဲ့ပတ်သက်ပြီးဘက်ကတာများအဖွဲ့ချုပ် Justice Trust နဲ့လက်ပံအကြမ်းဖက်မှုတရားမျှတရေးကော်မတီတို့ပူးပေါင်းပြီးသတင်းစာရှင်းလင်းပွဲလုပ်တာပါဖန်စီထိန်းသိမ်းခံအကြောင်းသားနဲ့ဝန်ရံပြည်သူတွေအပေါ်မတရားဆွဆွဲထားတဲ့ပုံမှန်တွေကိုအစိုးရအနေနဲ့အမြန်ဆုံးရုပ်သိမ်းပြီးချွင်းချက်မရှိပြန်လွတ်ပေးဖို့ကိုလည်းတောင်းဆိုကြပါတယ်